ကျွန်တော်တို့ထဆောင်နေရလားဟုတ်ပါဘူးမင်းကလည်းကွာမိုးရေကြီးတည်းပြေးလာတယ်ကျွန်တော်အဲ့လိုပါပဲပြေးနေရင်ပြောနေရမယ်ငါလည်းပြောပါတယ်ကွာဒါပေမဲ့မိုးနဲ့မင်းကြီးကငါပြောတာကိုမနာလုံးနဲ့တူတယ်ကွာညာငါပြောလို့ဟောငါပြန်မဲ့နေကြမှာမိုးကအသက်ကုန်ယွာနေရတယ်လို့ကဲကဲကဲမင်းအဆင်ပြေပါစေကွာကုလီရတော့တော်ပြီပေါ့ဗျာ ဝဲလာအောင်လို့လူပတ်အားပေးဖြစ်လာဆိုတော့ငိုဝင်လာရောဦးလေးယူလေးပြာဟွန်းလန်နေနေမစားရပဲနေမှာတော့မင်းကမတူလေဟာဦးလေးဆောင်လိုက်မဟုတ်ဘူးဦးလေးတောင်းရောမရှိတော့ဒီနေ့ပဲလောက်ထွက်သွားပြီအဲ့ဆိုလည်းဆက်ဆော့ပြောပါလားဘာတော့မဟုတ်ယူရလေဟမ်ငါယူတာမဟုတ်ဘူးလေကွာမင်းမမင်းအစ်စ်လာပေးပြီးတော့ ကျမကတော့နှုတ်ဆက်မသွားအောင်ကျမအလုပ်ကပြန်လာလိုက်ဒီမှာ TV ဇာလံတွဲဝင်ကြည့်နေကြဦးလေးတောင်ကဘာလို့နှုတ်ထွက်သွားရလဲဟုတ်နေမကောင်းလို့လားမဟုတ်ပါဘူးနေရာသူ့သမီးစီကိုပြန်ပါလေရှိမရှိမပေါ်လေးရောရောသွားပြန်ပြီ အဲ့ဆိုကျမပြန်တော့မယ်နော်ဟိုအနောက်ရှက်ဖြစ်သွားရင် sorry hey မိုးရွာနေရလေမိုးခွေနဲ့ဇလန်ရက်လာဒီစောက်ပါပါ시키라고 그랬더니 그 배를 못 하셔서 제비들도 내가 내 ရအောင်ရှင်းသွားလာမယ်။
အစာပြေစားလို့ရတာပေါ့ရပ်ဒါမင်းကျေးဇူပြေးလိုက်တယ်ကောင်းလိုက်တာမင်းတို့ပြေးသွားတာလေဒီကဲတဲ့တမီးရေတမီးကိုမပြေးရအောင်မဲလက်တမီးလေးရောမဘူးดูบาเวอลุสวะเลยปิ๊มแม่เนี่ยรู้ว่าตะบอมไม่ท่าบาลงออกมาแม่เนี่ยยังอยู่ตาล่ะเป็นเนาะไปโรงพยาบาลไม่มีอะยังฉิบกองเลยโอ้ตอนนี้ญาญะปียอ่ะอึนปีเหรออ่ะปีบาเลยแม่แม่ตัวตะคู่ก็ซื้อเนี่ยไปออกมาကြီးကြီးကပုံပေါ်ပြီးမြုပ်လေးတဲ့ကြီးသွားတဲ့သူ့ကိုမှမြေကောင်းနေရောက်ခဲ့
ောက်ဆုံးကွာငါသားကြီးတော့မှသူ့တော့မှဖြစ်စင်းမပေးနိုင်ဘူးဒါငါစင်တာငါမြုပ်လေးချက်တွေကိုရိုက်ချိုးပစ်တာပြီးတော့ဘာအချိုးချောင်းမှမပြောပဲနဲ့ဒီလောကကြီးကိုကြောပန်းပြီးထွက်သွားတယ်ဒါတော့သွားလာငါဘလို့နည်းနဲ့မှထွက်မလို့နိုင်မရမ်းသည်2009မြို့သားလွတ်တိုင်းပြိုင်ပွဲမှာစွတ်တိတ်တွေအကုန်လုံးသိမ်းခဲ့တယ်အက်ဂါဆိုသူပဲထိုးပုံထိုးပုံလှန့်လွန်းလို့ကျိုးဝိုင်းတဲ့ကလက်ပြလေးဆိုပြီးပြည်သက်တဲ့ပါဇက်ပြားမှာတဲဆွဲခဲ့သူထိုးသမျှပွဲတိုင်းရတယ်လဲထိုးနဲ့ပွဲသိမ်းတာနောက်ဆုံးဖိုင်နယ်မှာကျော်ငေါ့ဖြစ်ဟိုက်ဟုတ်တာပဲငါတော့မေးအက်ဂါမမီနေနေဒါပေမဲ့နေမေးကမင်းဟိုတော့ကလဲထိုးခဲ့တဲ့နေမေးမဟုတ်တော့ဘူးဆရာကြီးဖြစ်ပြီးခဲ့တဲ့ဘုံတော့အရှက်မိုက်ငါတီဗီမှာကြည့်လိုက်ရပါတယ်မင်းထုတာတော်တော်ကောင်းတာပဲကောင်းပြီမေဟောင်းဆူဟောင်းနေပြန်တွေ့ရနေနဲ့တပွဲတော့ထိုးရဟာမပြည့်ဘူးလေမပြည့်ဘူးလေမင်းကဟိုလက်ရင်ရမ်းတက်နေဟာဒီဘရမကြီးနဲ့တည်းလဲပါမလားဆောက်တော့ရယောမင်းဒီတချီတော့ထိုးသွားလာကျွန်တော်မထိုးကြဘူးတင်းနေရကိုတမအတူတည်းလာအမယ်နေရာမဟုတ်ဘူးထွက်သွားဘယ်မှာလဲခဏလောက်ခုနေပါလားဟမ်ဘယ်မှာလဲခဏလောက်ခုနေပါလို့ပင်္ဂါလေးနဲ့ခုမျိုးရခုမျိုးပါနော်ကျမလည်းအနားသက်မကောင်းရင်နေတယ်လို့ကျေးဇူးပဲနော်နှာခေါင်းထဲမှာလည်းဗာနိုင်ကုန်တီချက်ရှင့်ကိုပြောမှာမဟုတ်ပါဘူးမင်းသမီးလေးကိုပြောနေတာဟာကာဝင်ဝတ်ထားတာဖနကောင်စီးထားတာဗောအာစီးထားမှတော့တည်တာဗောဘလို့ဖနမျိုးလေးလဲလို့မေးတာမင်းမစည်းဗောဗွာလာပြန်မီမင်းမမင်းမစည်းပဲစီးမှာဗောတောက်ကလေးကအမြင့်လေးလားအနှိမ့်လေးလားကျိုးတိုင်းလေးလားဒါကိုပြောတာလေစပင်မာရောဟိုကလစ်ကလေးပါလေးနဲ့ဟိုပလန့်စင်တာနေလိုက်မင်းဘာမလို့ရှောက်မေးနေရလဲကြည့်မှကြည့်စမ်းပါကွာဘာလို့မေးနေရလဲကျွန်တော်မှမမြင်ရတာဟေးပြောပါဘာမှဟိုကလစ်ကလေးပါလေးနဲ့ပန်းထားတယ်ပန်းထားတယ်အဲ့မှာပန်းထားတဲ့ကလစ်ကလေမင်းအခုညှက်ထားတဲ့ကလစ်ကတပုံစံနဲ့ပဲအတူတူပဲတကယ်ကျေးဇူးပါ
ုတ်ဘူးပြန်ပေးမလို့မဟုတ်နေရောတခြားသိမ်းခဲ့ရလားဟိုပြောစိတ်တွေဘာကြီးတက်နေအောင်မလို့ဘာပြေးစိမ်းမှာတက်เสียအကြောင်းမရှိဘူးဗိုက်စာနဲ့ထိုင်နေစားပလိုက်ဟောရမဟုတ်တဲ့မှာနန္ဒသီစိတ်တွေပါရနော်ရနန္ဒသီနန္ဒသီကိုလေမျက်ကွင်းနေဘာကြီးထုတ်ထားရလားဟိုမျက်ကွင်းမစင်စားလို့မကောင်းဘူးအဲ့တော့ကြုတ်လည်းမသိဘူးဗျာနန္ဒောင်တွေကရောက်တဲ့အချိန်ဝယ်ထားတာပဲဟုတ်တယ်ကျေးဇူးပဲနော်ဒါနဲ့လေကျမနံပါတ်ဟိတ်မို့ပါမမလက်ဆက်လုပ်စားရမယ်လေရှင်းလက်တွေလည်းကျန်းလိုက်တာဘာလုပ်တာအော်ကျမတို့ကပဲဘာလို့ရှောက်ပြောမှမသိဘူးဟေး sorry နော်sorry จม่าดิเสร็จแล้วเสร็จสุดแต่เปียชาเล่นๆสิฮิๆไปThank you.
ไม่ใช่หรอกเราเชฟเนี่ยแต่ซีดาล่ะจม่าอันเนี่ยหามาบ่ซีดาล่ะไปจ้าล่ะอ๋อ ซานี่อ่ะมาเว้ยเนาะตัวเจ้าตัวไม่เจ๋งกว่าสิเชิงอุ้มสุดเลยแม่อะคู่หลูช่องเนี่ยตะพัดตาโอ้ยนี่ใส่อาจารย์อ่ะพอพี่บอกเลย อันนี้จะเชื่อถือไหมข้าจะเป็นลูกเรียบเป็นน้าเลยในมาเลยจะมาเราเชื่อน้าเลยดิอ่ะกูจะได้สาเลยช่วยอะไรเป็นน้าเลยช่วยหรอฮะ ไม่น่าเอาเปล่ามึงป่าวพี่เอาเปล่าล่ะจม้ามันไม่เอาสุดพี่ก็ญาติเรามาเปล่าแน่เนาะงายกก็ยกจ้าสันเนี่ยหลุดเปล่าจ้ะล่ะอ๋อถ้าสมมุติว่าสิก่อไว้อยู่จริงหลุดอลาเปลี่ยนแต่ยกจ้าแท้มาเราไม่ป่าวบ่เฮ้ก่อนนี่ก่อนนี่ ไม่อยากพูดดีไม่เอาดีไม่อยากแบบนั้นอะคุณเป็นอะไรอย่างไรกันเนี่ยโอ้ได้ไหมเราจะเซลล์อยู่ด่าอ่ะสุดเลยเชนเนาะไม่รู้พี่โอเคดีได้สักตัวนี้ลูกเชนเนาะมูเล่นตัวเลยไหมล่ะฮะอะไรนั่นเลย妈妈，我们老婆，明天让我们复婚。不行，我得回来。要来。妈妈，你去把你，你做完呀。要来。 啊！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 
ပြောပါအချိန်လေးများရမယ်အခုညီလေးတခုတောင်းနေအာရရတယ်လုပ်ပေးမယ်ခဏလေးနော်အပေါ်လေးပြလိုက်အောင်အမောပြွားလို့ရှိရင်အကုန်လုံးလုပ်ပေးမယ် ရောက်တော့ကိုတဲ့ထုတ်တဲ့ညစာရှိသေးလေ။ဘာကြီးလဲ။အော်ရှင့်မေကရရလာဟုတ်။မမိုင်ထမင်းဟင်းတွေကိုချိန်ဆွဲစားလေ။ရင်းနှီးလေးပါလေးတဲပို့လောက်ပဲအဲ့ကလောက်တခုတည်းကိုတုံးတာ။အခုအဲ့ကလောက်လေးပြင်ပေးလိုက်ပြီဆိုတော့မမိုင်ကော်ဖီဖြိုးတောက်လို့လည်းရပြီခေါက်ဆဲပြုတ်တောက်လို့လည်းရပြီ။ဟာလေးရှင့်ကိုကျေးဇူးတင်တဲ့အနေနဲ့မမိုင်ထမင်းလိုက်ကြွေးမယ်နော်။ပြီးတော့လေ မမိုက်ချစ်တဲ့သူနဲ့တွားခဲ့တဲ့နေရာလေးတခုရှင့်ကိုခေါ်ပါမယ်။ရပါတယ်ဘယ်လိုပါဦး။ဟမ်ဘာမလို့ရမှာလဲ။အဲ့လိုမျိုးမင်းကြီးရအောင်လေ။သူများကစေတနာနဲ့ခေါ်ကြွေးရဟာအဲ့လိုညင်းငရဲကြီးတဲ့တတိလား။မင်းကြီးနဲ့နော်။ဟုတ်ပြီးတော့ရှင့်အမျိုးသမီးကိုခေါ်လာခဲ့ပြီ။ဟမ်အဲ့ဒါဆိုတော့မင်းလူပဲကတည်းကမှားတော့ရေ။ငါ့မှာမိမ့်မှာမပြောနဲ့။ ဝင်ကလေးမိရှိတာဖြစ်ရှိပါဘူး။အားဆိုတော့တနာစီရပဲ။ဒါဆိုလဲမမိုက်လို့မရောက်ပဲအတူတူသွားကြမယ်နိ။နော်။ထမိုက်မိုက်လေးဖြစ်ချင်တာဆိုတော့ပုံစံတော့နည်းနည်းပြအောင်မယ်။သပင်ကိုကာလာလေးစိုးလိုက်။ ပြီးလို့ရှင်ဝေးဖလေးပေါ်သွားအောင်ကောက်သားလေးနည်းနည်းဖောက်မယ်နော်။ဟုတ်။မဟုတ်ဘူး။ဝေးဖလေးတွေပေါ်ရင်တော့မမိုက်မင်းတော်နဲ့တော်မျိုးကြီးများဖြစ်နေမှာလား။ကဲမေယိုနင်အဲ့နှလုံးခင်မှာကြံခဲ့တာလား။အခုခေတ်ကလေကာလာဆိုရင်ရဲနေမှာ။မင်းမစိုးရဲဆိုရင်ငါကာလာအရင်ဖျောက်လေးစိုးဝင်မယ်လေ။မင်းလားကာလာစိုးလိုက်လို့ရှင်လေ။မင်းသမီးလိုတော့ထင်သားပါ။မဟုတ်ပါလေ။အဲ့လောက်ထိရမဟုတ်
တွေကလေကိုရီးယားမိသမီးပုံလေးဆိုရင်ဟာအဲ့ဒီပုံစံကြီးတွေရိုးနေပါပြီဟဲခုနဆွေးရှစ်စရာငါပြောတဲ့အတိုင်းသားလို့အမှန်တကယ်ကိုလမ်းသွားစီရမယ်ပြီးရပြီးရအဲ့ဆိုလို့ရှိရင်မာကူစိတ်ကြိုက်တာလို့ဖလှသွားရင်ပြီးရမိုင်းမနင်မျက်နှာကြည့်တာတမျိုးပဲနော်ယူရောယူရလားဟာမမဦးပါလေရိုးပါလေရုပ်ကွာရုပ်ကွာဟွပြရလဲပောက်ပါလေနော်tin bana na kena shine de na shine ni kana la lanje za ni na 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 ni na to shine de aka yau ya cha bi la taip ma cha de ba wo la jing na a long thing you nine de we want it na ga te na pa ma ne nen la ye la po re te ju nai ne ma ma ka ne chai nya twa re na do re shi re ma ma ka ne sai ku re na sa wai re de ya wa ye ka na ta chai ma me twa de wa da tip tip me twa ka na ta အမေအခုလိုမပြောတာအရင်ကြာသွားပြီအရင်တော့မမကိုဖေဖေကလိုက်ပို့နေကြလေမမအချစ်ဆုံးသူဆိုတာဖေဖေကိုပြောတာပေါ့ဒါနဲ့အခပကြီးဆွဲတာဝမ်းမပါလာရင်
မပါဘူး။မမိုက်ဆိုပချီဆွဲရအယံဝါဒနာပါတာ။ဆွဲလဲဆွဲပြစ်တယ်။နားလေတဲ့သူတွေကဆိုရင်လေမမိုက်ရဲ့ပချီလက်ရည်ကိုအစ်စ်မီရဲ့လို့ပြောကြတာပဲ။ဒါမဲ့ခုချိန်မှာတော့ပချီကားရင်းနဲ့ရှင်ကွဲကွဲသွားပါပြီ။အဲ့လိုပါပဲ။မမိုင်းနေတိုင်းမြင်တွေ့နေကြအရာတွေအားလုံးလဲ။မမိုင်းစိတ်ကူးတွေဟာပုံရိပ်ကြည့်လို့ပဲဖြစ်သွားပြီ။အကညဘက်ဒီမှာခေးဆောင်နေဆိုတော့လေနေရင်ဘက်ဒီပါလာပဲရှင်းတံပူးတွေလိုက်ပို့တယ်လေအဲ့လိုမတိုင်ခင်ရအောင်မဟုတ်ကဟုတ်ကအလုပ်တွေလုပ်ခဲ့လာတော့မဟုတ်လောက်ပါဘူးเนาะမင်းဘာဖြစ်လို့သူများကိုကြီးကိုတော့ဆက်ဆုနေရလဲမမကရိုးသားသားခင်လို့တိချင်လို့မေးတာပါအဲ့ကအဲ့လိုမျိုးပြောဘူးတော့မကောင်းပါဘူးမမကဆက်ဆုရတယ်မမကတော့ပိုဆိုးတာပေါ့အဲ့ကအဲ့လိုမျိုးပြောလိုက်တော့မမရင်ထဲမှာဘယ်လိုခံစားသွားရလဲသိလားမသိဘူးငါအဲ့ဒီစိတ်လည်းမဝင်စားဘူးမမရဲ့ခင်မမအခါအလိုမျိုးတုံ့ပြန်လိုက်မယ်လို့မမဘယ်တော့မှမထင်တာခဲ့ဘူးပါလေမမကိုကိုကိုရန်အထင်ကြီးသွားတာနဲ့တူတယ်မမလိုလိုမျိုးဘသူကဖတ်လို့ချက်မှာလဲနော်ပါမကြပါလေ ငါအသက်က30ရှိပြီ ငါအရင်တော့လက်ဝဲသမားတယောက်ဖြစ်ခဲ့မှုလေ ပြီးတော့လမ်းမှာအမိုက်တရိုက်တယောက်လည်းဖြစ်ခဲ့မှုလေ ဒါပေမဲ့ဒီအချိန်မှာငါဘဝကိုအတန်ရှင်ဆုံးရှင်သန်ဖို့အတွက်ငါကြိုးစားနေတယ်။အရင်ကအချောက်ကုန်ပဲ။ခုနကတော့မင်းမီးတော့ငါမဖြေဘူးဆိုတာမင်းရောမခင်လို့မဟုတ်ပါဘူး။ငါရှက်လို့ပါတော့ခေါ်ရဆိုလို့မမအရင်တော့တစိမ့်ဆန်တာပါနော်ခုနေ့ကမွေးနေ့ဆိုဟမ်ဘာလို့ကိုမပြောတာတော့ဟုတ်ပါမမအတွက်ဘွယ်မှတ်တယ်လက်ဆောင်အာမဟုတ်တာပဲလက်ဆောင်တွေပါတယ်ပေးဖို့မလိုပါကိုတော်ကြီးဘာလို့မလိုရမှာတော့လက်ဆောင်ပေးရွှေမှာနော်ကြောက်နော်ချားလိုရတာရှင်ပြောတော့ဘဝမဲမဲကိုဘာလို့ဖြစ်စီပေးရမလဲဆိုတော့အချိန်တိုင်းကိုစဉ်းစားနေတာမဲမဲညာကြတဲ့ကူပါစားနော်ဟာဟိုမလိုက်တော့ပါဘူးရှင်ဟိုညာကြရင်သွားစရာလေးရှိတော့ပါကတ်စတမဆောက်နေလို့ခွင့်ပြုပါအောင်နော်မမဲပြီးပြီကွာဘာမှစဉ်းစားမလို့
เอ้เส้นหน้าแม่สวยเลยแล้วเวทโทรไปเปลี่ยนเส้นละเดี๋ยวงาตะแกเปล่าดิอ่ะเมี้ยเจ้างาติเมี้ยโหไปอาโกอ่ะจนอากะดีจ้าเนี่ยเมี้ยบ่าเลุ่นนี่เลยเมี้ยดีอลุ่กโลไม่ซ่าတော့อูล่ะไส้กุ้มไม่ล้วยซ้ํามาเนี่ยกว่าเมี้ยเยเชิงเนี่ยสวยไปดุกูมาออกกะหนีเสียไม่รู้เฮ้ยตุ้ยนี้เล่นเนี่ยเปลี่ยนเส้นละยะบ่ามาบ่ ไอ้พี่โอเสียสกามาชื่อတော့อูล่ะไม่ใช่งาตั้วไปเสียจนเราท้องจ้างแกเลยเสียอแท้มาลีเนี่ยเราจ้างจนเราดีโลกอ่ะนี่ถ้าสอดพี่တော့พ่อลงต่ายนี่ด้วยอจุ้ยไล่ตองปีเนี่ยลูกกูลุกขึ้นเลยอจุ้ยตองเนี่ยอาจารย์ก็ก้องๆหม่อมๆตองโลย่ายเลยอ่ะย่ายเลยเต้ปูลีเจนเนี่ยเนี่ยก็ ไอ้โดเลยสิ่งที่เราต้องดูแลไอ้โดเลยสิ่งที่เราต้องดูแลเราไม่รู้ว่าเราจะพิจารณาดีหรือช้าไปบ้างเราใช่ไหมเนี่ยไม่มาเลยไอ้มาเสียดสิ่งที่ไอ้บัวเสียบัวช่วยเสียงสิเขาเลี้ยงเราไม่ได้ไหมบูชาเขาเลี้ยงเราดีมากที่ตาสูงเราดีไปเลยไม่ติดมาบ้าง ทีนี้ที่จุกกันพี่ก็ผิดแล้วนะครับมีบาแล้วพี่จุกกันมีบาไหมจักรีจ้ะน้องได้ยินเล่าทางไหนดิ เดี๋ยวสุดาดีโลกาที่ทุกโลกมาดูได้ไปยากขึ้นเยอะเลยดีขึ้นเยอะแล้วเราต้องสร้างโลกมาเนี่ยดีโลกมาบอกเขามาจีโลกเอาไว้พี่เสียใจฉันเอาไอ้เจ๊กี้ช้าส่วนนั้นไปพ่อมาเนี่ยเปล่าเชี่ยไฟตาสูเชี่ยเชิญพานาอยู่เยอะจะมาเอาเจ๊กี้ช้าลงไปขอมาเนาะ ที่มาเนี่ยล่ะก็ตะอูแม่กูเนี่ยล่ะใช่อเปญแจ้งตัวจะชื่อเลยนี่แหละเนี่ยนี่แหละเปล่าเฮ้ยว่าสกาอีซิเปล่าอีนูแล้ว Thank you.
ก็เลยล่ะน้องเสียงเนี่ยผิดตัวล่ะผิดป่ะโอ้ทีนี้แล้วมาเดี๋ยวแท้นี่ล่ะไม่จับกูล่ะฮะแต่เราไม่เสียเลยไม่เสียบาเพล่ะเลยงวยอ่ะบาล่ะ ไอ้สิ่งเหล่านี้ล่ะบาเป็นพี่ๆบาอะคู่ใดเนี่ยหลูริโหอยู่หมู่เพียงบ้าซ่าနိုင်เลยแม่ๆก็อย่างงูจิเสียก่อนนะไอ้น้องเตี้ยๆนี่แหละไอ้โลสกาမျိုးတော့မပြောတတ်ပါဘူး ဒီလေလက်ဆောင်လေးကိုထောက်ပါသေးတယ်။အဲ့ရမင်းမလေး။ကိုရိုက်တဲ့တောင်မခံနိုင်လို့တဲ့။ကွာရပြီ။ခုမိုးလည်းချုပ်နေပါပြီရှင်။မတင့်တော့ပါဘူးနော်။ပြန်လိုက်ပါတော့။ ပါပါပဲအမိုင်အလုပ်ပြုတ်ပြီနဲ့တူပါတယ်အဲ့လိုကောင်းမျိုးရှိနေရတော့မင်းကအဲ့လိုမှာဆက်ပြီးလုပ်ချင်နေတယ်လို့မမအသက်ဆက်ရှင်အောင်ပဲလေအလုံးမရှိဘဲနဲ့ဘယ်လိုလုပ်ရှင်တဲ့တိုင်းမှာလဲဘာမင်းကိုဆောက်ရှောက်မှာပါလေမမကိုဒီထက်ကောင်းတဲ့အလုပ်ကိုရှာပေးမှာလားဒါမှမဟုတ်ဒီလိုပြောနေဖြစ်တိုင်းမမကိုလာကဲပါလား ရှင်ပါတယ်နေတော့လေဟမ်ကမင်းကိုကူညီပါပါရှင်မိုင်းမိုင်းပိုပြီးအသုံးမချဘူးပြန်လုံးနေတာပိုပြီးအသုံးမချဘူးပြန်လုံးနေတာ
เต็มไปมามะไม่ส่งเพชรชะไล่ตาโคชิดะละกูกูรู้สนละยามะไม่ใส่แต่มาไม่กล้าฉันบ่รู้ใหญ่เนี่ยแหละมะไม่อุ่นนี่ตึงสกาเลียวไม่เผอเราไล่ฉันไม่มะไม่อุ่นซ้อมช่องมาซูมะไม่ด้วย ငယ်တော့ကနေခဲ့ဘူးတယ်မိဘမဲ့ကြောင်းလျာမြေကမ်းတစ်ခုပေါ်မှာရှိတာရှင်ပြန်ချေးကြီးပါရှင်ကူးကြငါဖန်ချားနေအရင်ပြောကြပေါင်းတာနောက်တော့မအားတို့ကြောင်းလျာကမ်းပြူတွေထည့်ဖို့ပါသွားတယ်ရှင်ခွဲစရာကောင်းတာတွေထဲမှာတယောက်တည်းကြံရစ်ခဲ့တာလား ชีเกวเสียก้าวหน้าမျိုးอ่ะชื่อเมโลတော့မထင်ပါဘူးဟုတ်တယ်เนาะဟောအကဒီနားလေးမှာจ็อกสลิกခဲလေးရှင့်မမတ်ကိုကောက်ပြီးပါလိုက်จ็อกสลิกခဲခဏစောင့်တော့
ดีเจ้าสุดเคลียร์เช่นเช่นเลยฉันได้ดูเลยมาใหม่ฉันรู้ตัวโบทาบิโอมีอะไรสั่งทำไหมเนาะก็ทำฉันเลยมาใหม่กูว่าเนี่ยดีเจ้าสุดเคลียร์ฉันรักเลียนุ้ยเนี่ยเว้ยกูเชื่อมาเปลี่ยนอาชีพเนี่ยสุดละบาดบ่เลยโอ้กูจำไม่ได้เลยนะจำไม่ได้เปลี่ยนอะไรไปสักมารอแล้วมันถูกไหมบ่เปล่าตู้เปลี่ยนอะไรเราจะโน้ตจูว่าไหมบ้ามาเสียนามันอะจะโน้ตแบบจะอาบิฉันรู้เลยมีอะไรเปลี่ยนอะไรบ่เปล่านี่ขนาดลาลันจีซันมันมันเหมียวเล่นนะไอ้มัดตัวชีนี่แหละอภิญไหนเนี่ยใส่กูเต็มยาซอเลยนึกแล้วล่ะจริงนะอาลองเต็มอยู่ไหนเนี่ยวิวานี่เนี่ยนักเต็มนับทำงานเลยนึกแล้วล่ะยังละพวานี่นี่แหละมันแค่ไหนใช่งาตัวเนงาโดเรชีเนี่ยมันแค่ไหนใส่กูเรเนสาวไว้หน่อยดิเจ๊ดีล่ะฮะအရင်တော့မမဖုန်နေရှိနေတာဟိုးမိုင်းမိုင်းကမမဖုန်နေမရှိတော့တော့မဟုတ်ပါဘူးမမိုင်းနာမှာအခါရှိနေတော့မမိုင်းအခါမြေမူးချင်လိုက်တာมาม่าใส่จีเนี่ยมาหืมเดี๋ยวมาหืมดูใจ
ชาลบ่แม่ไอ้เรื่องนี้ก็ไม่โทรมาเลยหรอกล่ะแม่แม่เราต้องเอาไอ้สกาวไปดรอมมาทำเปล่ากูมาชินแต่เพื่อนแต่เพื่อนแต่สวยนี่ทีแม่ไม่ไปเราไม่มาเล่าว่า ไม่เอาเสียเชียร์เลยคุยไม่เอาไปด้วยเลย
拜拜。见了，比达。啊，亲，你不落来？都在待我。哼，爸别多地嘞，妈用表包。多妈的，爸没撇路。มันน่ะเปียไปต้อเสียชื่อดิเลยไม่ชื่อหรอกแม่ไปต้อเสียหรอกแหละหึมันน่ะเปียจะตีมาป่ะI'm sorry.
kau yang mau ya, aku yang jauh melu. Mama yuji deh. Kelum ya. Ye nai ni tu ni ya, sang cini jam mesu. Pepi ni memelu. Mama itu asyik ini lapari no. ตุ้มเนี่ยลงฉี่เนี่ยตลอดโซ่เลยดีใจเสร็จตัวเลยว่าเนาะแต่ละหลอกเดี๋ยวมาตุ้มมีอายุในสูงสูงตัวเลยเจ้าหนูว่าเมื่อกี้เราลูกเสียงไทยเศร้ามันดีไปไหนแต่ชาตินี้เราลืมไม่ใช่ไหนหรอกเสีย ลองคุยใจยาวเนาะใช่ไหนยังจะหาเด็กยังจะหลงไว้รู้ยาเลยสุดาไปพิลูกกูมาพิลูกอะไรคุณมามันแต่ไหนนะไปไม่เอาเลยอะไรอยู่ของในมันเทียบซะมาเลยกูบอกเลยชีวิตเราชีบอะไร ที่ได้เลยยากเนี่ยเว้ย
พี่อ่ะแม่ไม่นำมากูเชื่อเลยเสียงเงียบอยู่เลยที่ท่านจะต้องรู้เช่นยังรู้เนี่ยจะมาเก้าไหนหนอกูเลยอาสุเลยยิ่งรับไปพ่อผมเองแม่ไม่ใช่ใครมาเลย พี่เนี่ยไม่มีอุติยาละมาม่าอยู่เพียงมาเคี้ยวมาเยี่ยงกันได้ที่เอาเธอแต่เชื่อมิจฉาเนี่ยแกอะไรมาเลยพี่แกมาแล้วกูรู้เมื่อสิ่งมันมีอะไรมาม่าอยู่เพียงจะเปลี่ยนเป็นสัญญา ไม่สิเท่าไหร่อารมณ์ดูยังไงคันซาตัดใจไม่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 อยากจะเก็บไปเอาเงินมาหนีทัวร์เราหรอกล่ะกูดูเฉยๆสู้น้องสุรุษย์กูรู้มาตาลีเรียดมีลีเลยชาลาออกมาตุลีเรียว ไม่แบบนี้จะรู้ล่ะฮะที่ป่วยก็แต่ตีจริงเลยตีตัวไม่แต่ตัดลงดุขีจะพิจิตรเลยพิจิตรไม่เส้นเราไม่ละจะนักก็จะนักเยอะมากโอเคถ้าส่วนยังเรื่องมัน เป็นเพียงอะไรจะนำไปไหมฉันว่าเป็นอะไรที่ไม่ซ้ำเลยเพื่อนตีอะไรดีเลยสาวแดงเพื่อนไปไหนก็มีอีกตัวเราสิจ๊ะกูตัวมาก็เนี่ยเสพ จัดตั้งนานแต่คุณก็ปล่อยตัวมาเกี่ยมหุบกูเกิดสาวเชี่ยไอ้เรื่องเนี้ยไม่รู้ตีเรื่องบ่นนะตีเรื่องเนี้ยทำอะไรรู้ใจเสียงกูจะนอนดีจะไปทุ่มมาป่ะตีเรื่องรู้เสียงรู้บ่ป่ะมาลุตีเนี้ยจู่ๆเนี้ยตีบ่นเลยข้าทำไม่ใช่ย้อนเลยไปเลยทุ่มเนี้ยไม่รู้เรื่องกูอยู่ไอ้เด็กที่ฉันเนี้ย ฉันว่าเชื่อไม่เชื่อก็ได้เชื่อเสียใจไม่เชื่อแต่แกรู้มั้ยฉันนอนดูคู่พี่แค่ฉันเนี่ยเป็นสาวตัวลาบุบีเลยไงตัวด้วยลูราลูบีเลยแบบนี้จะต้องรู้ไหมเอ้ยก็แต่ข้าเล่นตีตัวน่ะจ้องมอง เดี๋ยวนะ ทุก
ခဲဆိုရင်ဆော့ဆော့ကလေးအတွေးမိရပါဘာလို့လဲမမရေဘဝတူတူလေးရမှာလေယောက်တူတူနေဝင်ခြင်းကိုထိုင်ချီဖို့ပေါ်လို့ပြော်ရစီရဲ့အခုနေရဲ့အင်္ဂလိပ်ရဲ့ကျောက်စရိတ်ကလေးကောက်ခဲ့တဲ့ကန်ဇာလေးရဲ့အရာရီအားလုံးဟာမမိုင်ဘွားတို့အရေးကြီးတဲ့အစိတ်အပိုင်းတွေပဲပြောရင်ဆိုရင်နောက်တစ်ခေါက ဘာရင်မြင်မှုချင်တယ်လေ ဟင်အမြင်ချင်ဆုံးကတော့ကိုမြင်တာပေါ့ကိုရဲ့တနေ့ဦးလေးနဆတ်တော့နိုင်လာကိုအာရပါရကိုမျက်နှာကိုထိုက်ကြည့်ပြလိုက်ပါမမိုင်မျက်နှာတော့တနေ့တနေ့လောက်ဆိုတော့ပါပြီပြောမိတာပြောတာပါကိုမျက်နှာထင်တာထက်ရုပ်ဆိုးနေတော့ဒုက္ခပါအဲ့မျိုးညာဖြစ်တတ်တယ်နော်။နောက်မှနောက်တာမရနဲ့။ဝေးပါသေးရဲ့။ဆီလူရှာလိုက်တာ။လည်းပြန်ဆိုရင် operation ခန်းထဲဝင်ပြီးတော့ဘာလို့စပြတ်မလို့မသိဘူး။ไอ้ปู่นี่แน่เนาะเอ็มมาแม่ไปดีพี่ปฐมาอุซุเมจ๋าคู่เมียน่ะเนาะเอ็มมาชอบตัวมันเองแหละจ้าล่ะกูว่าเป็นชอบตัวมาแหละแม่ๆกูกูส่องเลยเนาะสิจ๋าเสียสามี
းတယ်။ဘာဖြစ်လို့စိတ်ကြောက်ချာ။စိတ်ကိုမမလုံးမိစေ။ဒီကောင်းတဲ့ချက်ကြောင့်ဂျိုးဝိုင်းလေးကနေတတ်မပါနဲ့ပြန်ထွက်သွားတယ်။ဒီမင်းနိုင်ဖို့လား။တက်ရှင်လေးနဲ့ကြံဖို့ပဲ။ဒီပွဲမှာဘာစီးမြင်မှမရှိ။ပေသွားတဲ့လူဒါမှမဟုတ်တတိလစ်သွားတဲ့ထူတော့ကြာပြီဆိုဟုတ်ပြီပိုးစီငါအခုဘလောက်ရှုံးသွားလဲဆိုတော့မသိလားအဲ့တည်းမင်းတခုခုငါ့ကိုပြန်လုပ်ပေးရမယ်မလုပ်ပေးဘူးဆိုရင်တော့မင်းကငါတတ်မှာSay good day, let me know.
ဒီမှာပဲဆင်းနေလိုက်ကွာ။ငါသွားကြရလေးရှိလို့။ရပါတယ်။ OK ။မြင့်ကြီးလွားဆောင်းထားတဲ့လူနာနဲ့တွေ့ကြလို့ပါ။ตุ่นน่ะเมียไม้ไม้ป่ะพี่อ่ะว่าอะไรล่ะพี่อ่ะโอเคเจซุอายิดมาเลยช่อไลค Reserve ที่อกลงกองนะแต่เสียเสียบ้ามาจังเนาะยังรู้เปล่าเสียกองเนาะเนาะเสียหึตัวฟงทาซะได้ไงนะเมียอักกาโอเคพี่นำไปเปล่าမပေါ်နေနေပါတော့ဒီလားအဲ့လူနဲ့ညီမတွေကဘလို့ပတ်သက်တာဆွေမျိုးတွေလားအဲ့တို့ညီမရဲ့မျိုးသားလားကျွန်တော်တို့မှတ်တော့မှတ်ထားပြီးပါမယ်ကိုယ်တိုင်းဆိုရင်တော့တရားဝင်တိုင်ချက်ဖွင့်လို့မရဘူးဟာကောင်းပါလေကောင်းဖွင့်သားကားလုံးကနှားနေပြီးတော့ဖယ်ရမယ်ကျတော့မဖယ်ကြည့်လို့ရမလားခဲ့ငါတို့နောက်လူတင်လို့နင့်ကိုတပတ်ချိန်ပေးမယ်တပတ်အတော်တွင်စင်းစင်းမစင်းရင်နင့်ကိုရဲကိုခေါ်ပြီးတော့ဖမ်းချမယ်မိုင်းမိုင်းဆိုရလားဟုတ်ကဲ့ဟောအင်းပြောင်းနေရဘူးတော်သေးရပေါ့ဗျာနှုတ်မဘယ်လိုက်ပေါ့မသိမှာမဟုတ်ဘူးရော့ရော့
ဟိုကျွန်တော်ဒီမှာလက်မလေးတစ်ချက်ပါနော်ရတယ်တော့ပြီနော်ဒါအတူတူချက်တူလေဖေးဟာတော့ပါတယ်ခင်းနေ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 တော့ဟောဧထိုင်တယ်မိထိုင်မျက်လုံးပြန်ကောင်းသွားပြီပေါ့သူလည်းဝမ်းသာပါတယ်အဲ့ကတော့အမင်းနာမည်ကိုနှုတ်ဖြောင်းမချောင်းဒီကောင်ကြီးအယူမူဖြစ်မယ်ဆိုရင်ဖြစ်ချင်တယ်ရပါတယ်တမီးကအရန်ချစ်ဖို့ကောင်းတာသမီးတို့ပူဇာစမ်းတော့စမ်းလာတွေ့တွေ့ချင်းပါပဲသမီးကမျက်လုံးကိုရရှင်းဩသမီးမသိဘူးထင်တယ်သမီးကား accident ဖြစ်တဲ့နေရာနီးလောင်နေတဲ့ဦးဆွဲတင်နေတာအဲ့ကလေတဲ့ဘောစားဖြစ်ဖြစ်မင်းထွက်ကနာတာဖြစ်ဖြစ်ချွေသိနာကိုရငါဟာစုတ်တန်နဲ့ကင်းကွာနေတဲ့လမ်းတော့ဘလို့မမထင်အောင်နင်းပြောင်းနေတဲ့ချိန်လုံးတော်တော်လေ့ကျင့်ဖြစ်တယ်လေတူတယ်ဆူပါရနားတကယ်ကြီးကတော့ငါပြကန်းတော့အားကိုးအောင်လို့ပါအင်းတကြောဟင်ညောင်မှာ request ပို့လာလို့ချင်တယ်ပြောလေအိမ်မာလေးငါပြောတာပြောပင်လေးရှိရင်အာညဆိုင်တဲ့နေရာမှာငါ့ကိုတင်အောင်ပဲကိုဒါမှဟာရပါတယ်ယူခဲ့ငါဟိုးဘက်တော့မှာစင်လေးနဲ့တက်တက်ထားပြီးမယ်နော် Thank you ဟုတ်ဒါနဲ့ငါနေကိုဆက်ဆူအောင်ပဲနင်ခုချိန်ဒီတယောက်သေးပါနော်သူကခီးသွားနေဆိုလို့လေငါတယောက်သေးပါဟာတယောက်ကွာရုပ်ချောပြီးတော့လေထူးချွန်ထက်မြက်တဲ့မိန်းကလေးမှန်တယ်။ဘာဖြစ်လို့ဆိုင်လူကိုယ်စီရှိနေကြတာလဲမသိဘူး။ဘာဖြစ်ဖြစ်ငါနေနေလူလက်တွဲပြီးလုံးလုံးအောင်တော့ဝမ်းသာပါလေ။အေးပါ။ငါလည်းဝမ်းသာပါလေ။ Hello ။မမ။ Oh my god my မမရလေဒီဘက်ထမ်းမှာပတိကားတွေပြက်ကန်းတင်မိုးကိစ္စနဲ့အရန်လှုပ်ရှုပ်နေလို့ဟုတ်ကဲ့ဟုတ်ကဲ့မမအဲဒီဘက်ထဲကိုရောက်လာခဲ့ပါမယ်နော်ဟုတ်ဟေးပြမနေပြီလားပြမမကိုမိုင်းအေးပါမမရမအားတဲ့ဂျာတွေကမတ်ရှ်မှာဗောလန်တီးယားလာလုပ်ပေးနေတာဆိုတော့မမကလေခေါင်းကလည်းအားနာတယ်မမလေးလူနော်ရီကတမီးနဲ့မင်းနေကြတာအာမမကလည်းမမတို့ခေါ်တာဝမ်းမှန်ကျေးဇူးတင်နေပြီ volunteer လုပ်ရအောင်ဝမ်းမှန်ပြော်တယ်အေးပါအေးပါတရားတော့ပါအေးပါအေးပါကျေးဇူးပါဝိနေတက်တာဝိနေအစီအမံတွေကပ်ပြီးတော့နေမကောင်းဘူးကြီးကောင်းသားပါပါတမီးနေပြီပဲမမဟုတ်ပြီဟုတ်ပြီအဲ့နာပဲအချိုးတွေကအရန်တင်းနေရ哦ဦးလာမြင်ဟုတ်တယ်တနေ့ဘူး
တော့တော့တင်းနေနေရတာဒီချင်းကလည်းပုံမှန်မလုပ်ဘူးနဲ့တူပါလေလုံနိုင်ဘူးသမီးရဲ့နားရရလဲအမ်းနေရပဲနော်ဟွသွေးများတိုးနေလားမသိပါဘူးအစားတော့ကိုရှော့ရဲ့လားဟာအစားတော့ကတော့မလျှော့နိုင်ဘူးသမီးရဲ့မသိကလေးစားတာစားတယ်သမီးရဲ့อ่าลิจิงาแล้วไม่ลบยูเรียอซิดก็แล้วไม่จักอ่าตุยเนี่ยแล้วโตเนาะอุลาเนี่ยอัตตกูญันซ่องเนี่ยถ้าซ้าพี่ว่าดิอะกูอ่ะมิงลาบ่าโอ้ปิชัดติดล่ะเอ๋ตูอ่ะတနေ့ရမှာရောက်လာတာကားအက်ဆီဒန့်ဖြစ်ပြီးခြေထောက်မှာစတီးကြောင်းနေထည့်ထားရတာဘယ်နာနာနေလဲကျမနေပေးမယ်လေစကားမပြောနိုင်ဘူးလားရောက်ကလေးကအခုချိန်ထိတော့ဘာမှစကားပြောတာမကြားသေးဘူးခဲပါကျမနေပေးမယ်နော်တော်အားနေနေရပဲ။ဟိုစတီးကြောင်းထည့်ထားရဲဆိုပေမဲ့လေ။နည်းနည်းအမြင်နဲ့တော့လမ်းလျှောက်ပြီနော်။ဒါမှကြွသားလေးရေလှူရှားမှုဖြစ်မှသိလား။တို့ချာချိုးလေးတောင်းကြွသားလေးတောင်းတော့လို့ရှိရှင်ပိုးဆိုးလာပြီလို့ရှိတယ်။စိတ်အားငယ်မနေနဲ့အချိန်နည်းနည်းယူလိုက်လို့ရှိရင်ပြန်ကောင်းသွားမှာသိလားကျမကိုခွင့်ပြုအောင်နော哦欸多多အရမ်းမွေးတာဘယ်လိုလဲမသိဘူးဟောတက်ထောင်ပါဦးကြောက်အိတ်တက်ထုံးနော်
ထုတ်ခါပါပဲ။ကြီးစိ။ဟာ။ကြီးစိထုတ်တာထုတ်တာလေ။ကြီးက။ဘယ်ပြေတော့နေလဲ။တောက်မှာပါလေနော်။ဟေး။ကြောက်ပါလေ။ဒါကကျွန်တော်ကိုဆွဲလိုက်လား။အာနာလိုက်တာအေးစရာအရင်ကအဲ့လိုမျိုးမဟုတ်ပါဘူးဘယ်နှထိပ်သွားသေးလဲရှေ့ဟိုတနေ့ကဆေးရုံမှာတွေ့ခဲ့တယ်သူမလားဘယ်သွားလို့လဲကျမလိုက်ပို့ပေးမယ်လေမရောက်သေးဘူးငါပတ်ဆိုင်ထဲနေလို့ဟောဟဲ့ဟမ်ဒီနေ့ကငါလေးပလင်းလေးထားခဲ့တယ်ဒီတွေ့နေပါဟဲ့လေလေးအိမ်မှာထားခဲ့တာမလားဟဲ့လေလာသွားရေလေပြုံးရင်တို့တော်ဝဲသွားရေစင်းသွားတာပဲနာမည်ကတော့အဲ့နာမည်မဟုတ်ဘူးUps.
ွက်ခနာချာဖြစ်ဖြစ်ချွေသိနာခူရငါဘာလို့ရှောင်နေရလဲမမအော်ပရေရှင်းလုပ်ခဲ့တယ်ဆိုတာကိုပြန်အားလေးကိုညင်ချေလှုပ်လှုပ်လုပ်ခဲ့တာကိုချစ်သူမျက်နှာတော့ညင်ခွေးမရတဲ့ဘဝမှာမိုင်းပြောင်းနေရထင်လို့လားဟမ်ကိုချစ်တော့ပေါ်မှာတော့ကိုတိချမရတည်နိုင်တော့တယ်ဘာမှကိုကမမတို့အရှုပ်ထုတ်မဖြစ်စီချင်လို့ပါတော်တော့ကိုအဲ့လိုစကားမျိုးမမကိုမပြောပါနဲ့မမလည်းတော့ဟိုတန်းတဲ့တော့မမကိုဆောက်ရှောက်ခဲ့ပြီးပြီလေအခုကိုဆောက်ရှောက်ရမယ်လေကြောက်ပါအဲ့လိုဖလှရှောက်တာကိုယ်လုံးစကားမျိုးပြောထွက်တယ်ဆိုတာမမရဲ့မချစ်လို့ဘောပါဦးဆိုင်ရယ်ကိုလေးမမကိုရချစ်ပါတယ်ကိုမမရဲ့လုံးမချစ်ပါဘူးကိုကိုယ်လေးလေဘိုင်ဘိုင်လို့အရန်လွှမ်းနေတာပါမင်းထွက်တော့ဘောစားဖြစ်ဖြစ်မင်းထွက်ခနာချာဖြစ်ဖြစ်ချွေသိမ်းနာခူရငါI'm not afraid to lose my mind.